ကင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာတိုင်းရင်းသားလက်နက်ကိုင်တပ်တွေနဲ့ပူးပေါင်းစစ်ဆင်ရေးဖော်ဆောင်နေတဲ့မြမပြည်သူ့လွတ်မြောက်ရေးတပ်တော် BBN လေးဟာမကြာခင်မှာအညာဒေသမှာတတိယမြောက်စစ်ဒေသအဖြစ်ဖော်ဆောင်မယ်လို့ထုတ်ပြန်လာပါတယ်။အညာမှာအခြေချပြီးစစ်ဆင်ရေးတွေဖော်ဆောင်လာနိုင်တော့မယ်လို့ BBN ရဲ့ကိုယ်ကိုင်မှုမောင်ဆောင်ခါကတစ်တုံညာနှစ်ကုန်တစ်နှစ်ပြည့်တဲ့အော်တိုဘာလ28ရက်နေ့မှာသူ့ရဲ့လူမှုကွန်ရက်ဆာမျက်နှာကနေတဆင့်အသိပေးခဲ့တာပါ။ကျွန်တော် BBL ရာဗမာပြည်သူတွေကိုကိုစားပြုမဲ့တက်တစ်ခုအနေနဲ့အထူးသဖြင့်ဗမာအီးယာကိုတစ်ခုအဖြစ်စူးစမ်းတည်ဆောက်နေကြတာဖြစ်ပါတယ်။အဲကျွန်တော်တကယ်လုံနိုင်နေဆိုရင်တော့လူတို့ကကျွန်တော်တို့ဘောယုံကြည်ထောက်ခံမှုတွေရှိလာမှာပါပဲ။အဲဗမာတက်တစ်ခုအနေနဲ့ဗမာလူများစုနေထိုင်တဲ့ဒီအညာဒေသတွေမှာစုဖွဲ့မှုအားကောင်းကောင်းနဲ့စစ်ကောင်စီကိုတိုက်ထုတ်နိုင်မှုဆိုတာကျွန်တော် BBL ရဲ့အဓိကရည်မှန်းချက်တစ်ခုဖြစ်ပါတယ်။BBL ဟာအမျိုးသားညီညွတ်ရေးအစိုးရ NUG လက်အောက်ခံတပ်မဟုတ်ပေမဲ့ညီညွတ်ရေးကိုရှေ့ချုပ်ပြီးအညာဒေသခံတပ်ဖွဲ့တွေနဲ့အတူပူးပေါင်းသွားမယ်လို့ဆိုထားပါတယ်။အညာဒေသဟာ NUG ရဲ့လက်အောက်ခံတရင်တွေတိုင်းရင်းသားတော်လှန်ရေးအဖွဲ့တွေရဲ့ထိန်းချုပ်မှုအောက်မှာရှိတဲ့တရင်တွေနဲ့တီးခြားတည်ရှိနေတဲ့တရင်တပ်ဖွဲ့တွေအများအပြားရှိပြီးနိုင်ငံရေးစစ်ရေးအရာအကဲဆက်တဲ့နေရာဖြစ်လို့ BBL အနေနဲ့စိန်ခေါ်မှုတွေရှိမယ်လို့အညာဒေသကတော်လှန်ရေးအဖွဲ့တွေကပြောပါတယ်။အဓိကတော့ဘာလို့ဒေသခံပြည်သူတွေဒေသခံပြည်သူတွေရဲ့ထောက်ခံမှုတွေလည်းသူတို့လိုအပ်လိမ့်မယ်ပေါ့နော်ဒေသခံပြည်သူတွေထောက်ခံမှုတွေလိုအပ်လိမ့်မယ်နောက်ပြီးတော့ဒေသခံပြည်သူတွေထောက်ခံမှုရှိမှလည်းသူတို့ရဲ့စစ်ခါပိုင်းရက်ဒီဘူပိုင်းတွေကအဆင်ပြေမှာပေါ့နော်အဲ့ဒါတွေရောသူတို့အတွက်စင်ခုံမှုတွေဖြစ်လာနိုင်တယ်နောက်ပြီးတော့ဒေသမှာအဖွဲ့တွေလည်းအများကြီးရှိလာမှာပေါ့နော်အဖွဲ့တွေအများကြီးရှိတာဖြစ်တဲ့အတွက်ကဒီအဖွဲ့တွေနဲ့ပြန်ပြီးတော့ညှိနှိုင်းမှုတွေဆွေးနွေးမှုတွေလုပ်ဖို့တွေသူတို့မှာကြည့်လာမှာပါဗျာ။ဘာပြည်သူလူများတက်တော်ကြီးရန်တော်ရေတူပြည်ပြည်ရန်လီကတော့အညာဒေသမှာစစ်ဒေသအသစ်တစ်ခုဖွင့်လှစ်ဖို့သုံးနှစ်ကျော်ပြင်ဆင်ထားရပြီး NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနလက်အောက်ကတပ်ဖွဲ့တွေ NUG ထိန်းချုပ်မှုအောက်မှာမရှိတဲ့တပ်ဖွဲ့တွေနဲ့ဆွေးနွေးညှိနှိုင်းမှုတွေပြုလုပ်ထားတယ်လို့ပြောပါဗျာ။လက်ရှိချိန်မှာတော့မြေပြင်မှာစစ်ဒေသအသစ်အတွက်ပြင်ဆင်ဆောင်ရွက်မှုတွေစင်အားစုဆောင်ရေးတွေလုံနေစေဖြစ်တယ်လို့သိရပါတယ်။လက်ရှိမှာ MOD လက်အောက်ခံမဟုတ်တဲ့တပ်ဖွဲ့ငယ်တွေကိုစီယုံရေးဆင်းပြီးတော့ကျွန်တော်စုစည်းနေပါတယ်။ပြီးသွားရင်တော့ကျွန်တော်တင်နန်းတွေတေချာပြန်ပေးမယ်။ပြီးရင်တော့စစ်စင်ရေးတွေပေါ်ပေါက်လာမှာဖြစ်ပါတယ်။အညာကဒီစစ်ကိုစစ်နဲ့တူအောင်တိုက်ဖို့ဆန္ဒရှိတဲ့လူငယ်တွေကိုလည်း PPL နဲ့အတူပူးပေါင်းကြဖို့အတွက်ဖိတ်ခေါ်ချင်ပါတယ်။2021ခုနှစ်ဧပြီလ18ရက်နေ့ကကရင်မျိုးသားစီယုံတပ်မဟာ9နယ်မြေထဲမှာမမလူမျိုးစုလက်နက်ကင်တပ်အဖြစ်ရည်ရွယ်ပြီးစတင်ဖွဲ့စည်းခဲ့တဲ့ BBN တွေကသူ့ရဲ့စစ်ဒေသတွေရှိတဲ့ရှမ်းမြောက်နဲ့ကရင်ဒေသမှာစစ်ရေးလေ့ကျင့်တာတိုက်ပွဲအတွေ့အကြုံရယူတာတွေကိုလှုပ်ဆောင်ခဲ့ကြပါတယ်။မမကြီးသူလူမျိုးကြီးတက်တော့မနေ့ကတော့စစ်ဒေသဇန်သူရဲ့ခိုင်မာချတာတဲ့အကုန်ဝင်ရောက်စီးနင်းနေတာဖြစ်ပါတယ်။မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA အာရခတက်တော် AA နဲ့တအံမျိုးသားလွတ်မြောက်ရေးတပ်မတော် TNL တို့ဦးဆောင်တဲ့တစ်တုံညာနှစ်ခုစစ်စင်ရေးတွေမှာ BBN လေးလဲပါဝင်တိုက်ခိုက်ခဲ့ပါတယ်။ဒီစစ်စင်ရေးမှာရှမ်းပြည်နယ်မြောက်ပိုင်းကနေရအတော်များများပါဝင်ရခိုင်ဒေသမှာလဲအောင်ပွဲတွေရရှိခဲ့ပြီးတစ်နှစ်အတွင်းစစ်ကောင်စီကိုအကြီးအကျယ်ထိခိုက်စေခဲ့တဲ့တိုက်ပွဲတွေဖြစ်ပါတယ်။ဒီအောင်မြင်မှုတွေနဲ့အတူတစ်တုံညာနှစ်ခုတစ်နှစ်ပြည့်ချိန်မှာအညာဒေသမှာစစ်ဒေသအသစ်တစ်ခုဖွင့်လှစ်တော့မယ်လို့ထုတ်ဖော်ရေးသားလာခဲ့တာပါ။မောင်ဆောင်ခါကတော့အညာလူတို့အနေနဲ့ကျွန်တော်တို့ကိုကြိုးစုံမယ်လို့ယုံကြည်မျှော်လင့်ကြောင်းသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်။